السلام عليكم ورحمة الله وبركاته، نحمده ونصلي ونسلم على رسوله الكريم، أما بعد، تنان أمسين كنيان سكو وبيبو نباره تني تمانو ماتي صلى الله عليه وسلم صحاباري شما أيين يكيكا نبي تمانو ريه جون ياري كو تنبيا အရင်ခေတ်ကနဗီတမန်တော်ကြီးငါပါနှစ်ပေါင်းကြာနဲ့ချီပြီးအလ္လာဟ်ရဲ့အီဘါဒတ်ကိုလုပ်ခဲ့တယ်ဆိုတဲ့အကြောင်းကိုသင်ပြဆဟာဘာတွေကဒီတကားကိုကြားပြီးတော့တော်တော်ပဲစေမကောင်းဖြစ်မိတယ်။အော်ငါတို့ကိုအလ္လာဟ်ပြီးတာတဲ့တတန်းတွေကအလုံးမဲ့တူတောင်းတာတွေဗလားအကိမ့်ဝိတာငါတို့လည်းအဲ့ဒါလိုမျိုးရှေ့လျားလာတဲ့တတန်းရရင်ဘယ်လောက်ကောင်းဖို့တို့လိုပဲငါတို့လည်းအလ္လာဟ်အီဘါဒတ်လ
ံးနဲ့တောင်အပြိုင်ဆိုင်လုပ်တဲ့စိတ်တွေရှိရတခေါက်ဆင်းရဲတဲ့စာပါတွေတမန်တော်မြတ်ထံကိုရောက်လာတဲ့ရရဆူလလာတထေးတွေကတော့ကျွန်တော်တို့ထက်ကျောကုန်ပြီသူတို့ကတော့ပတ်စံရှိတော့ချမ်းသာတော့စတကာပြည့်တဲ့အလှူဒါနတွေလုပ်တဲ့ကျွန်တော်တို့ထက်သူတို့ကတော့ရှေ့ကိုရောက်သွားပြီတမန်တော်မြတ်ကြီးဆလလာဟ်အလီဝဆလမ်ကခဲကောင်းပြီဆိုပြီးဆင်းရဲတဲ့စာပါတွေကိုဇီကရီတခုတင်ပေးခဲ့အတင်တို့ဖရဇ်နမာဇ်ဖတ်ပြီးတိုင်းစဘာနလ္လာဟ်33ချိန်အလ်ဟမ်ဒူလလာဟ်33ချိန်အလ္လာဟူအက်ဘာ34ချိန်ဖတ်အခုဆင်းရဲတဲ့စာဘာတွေကနမာဇ်ပြီးတဲ့ဒီဇီကရ်ကိုဖတ်ကြရောတထေးစာဘာတွေကကြည့်နေတာဟာဒီလိုတွေဘာလုပ်နေတာလဲဘာတွေဖတ်နေကြတာလဲသူတို့ကလည်းတိဝါရောတမန်တော်မြတ်ကြီးကဒီဆင်းရဲတဲ့စာဘာတွေကိုဒီဇီကရ်ပေးရတယ်ဆိုတဲ့အကြောင်းအဲ့ဒီပုံမှာချမ်းသာတဲ့စာဘာတွေသူတို့ကဘာဒီဇီကရ်ကိုလုပ်ကြတယ်အဲ့တော့ဆင်းရဲတဲ့စာဘာတွေကတမန်တော်မြတ်ကိုလာပြီးတော့သင်ပြတဲ့ရာဆူလလာတထေးတွေကလည်းဒီအမလ်ကိုလုံနေကြပြီတမန်တော်မြတ်ကြီးအမိန့်ရှိတယ်။အော်ဒါကတော့အလ္လာဟ်ရဲ့ဖဇလ်ပေါ့။ငါလည်းဘာတတ်နိုင်ပါလဲ။အလ္လာဟ်ကအချို့ကိုဆင်းရဲအောင်ထားတယ်အချို့ကိုချမ်းသာအောင်ထားတယ်။ဒါကတော့အလ္လာဟ်ရဲ့ဖဇလ်ပဲလေ။ဆိုလိုချင်တာကကောင်းမှုနဲ့ပတ်သက်လာပြီးဆိုရင်စာဘာတွေတယောက်နဲ့တယောက်အပြိုင်ဆိုင်အမလ်တွေကိုလုံကြအဲ့တော့တမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ကအဲ့ဒီလိုပြောလိုက်တော့ဟိုဆာဟဘာတွေကယာရဆူလလာကျွန်တော်တို့ကိုလည်းအလ္လာဟ်ကတက်တန်းရှိရှိဘယ်တော့ကောင်းဖို့ကျွန်တော်တို့လည်းအဲ့ဒီခေတ်ကပုံကိုယ်တွေလိုပဲအမလီဘာတဲ့လောက်တာပေါ့ဒီအွမ်မတ်ကိုအလ္လာဟ်ပေးရတဲ့တက်တန်းလေးကအလုံးမဲ့တူတောင်းလာတဲ့60 80ပေါင်ဝန်းကျင်မဲ့ရှိတဲ့အဲ့ဒီပုံမှာတမန်တော်မြတ်ကြီးဆလလာဟ်အလိဝဆလမ်ငါအဲ့ဒါတော့သင်ပြတဲ့ပုံမှာဂျိဗရာဟီလ်အလိဆလာတူဝဆလမ်ကိုအလ္လာဟ်ကဆေလို့တော်မူလိုက်ဂျိဗရာဟီလ်အလိဆလာတူဝဆလမ်ဆူရာကဒ်ရ်ကိုယူလာတဲ့အင်နာအန်ဇလနာဟူဖီလိုင်လတ်န်ကဒ်ရ်ဒီဆူရာကိုယူလာပြီးတော့ဒီဆူရာကိုခြာပေးခဲ့တယ်ဒီဆူရာထဲမှာအလ္လာဟ်ကဒ်ရ်ညရဲ့အကြောင်းကိုသင်ပြထားသင်တို့ရဲ့ပုံမှာငါအလ္လာဟ်ညတညကိုခြာပေးလိုက်ပြီးအဲ့ဒီညကိုကဒ်ရ်ညလို့ခေါ်တဲ့အဲ့ဒီညဟာဘလောက်ထွန်းမြတ်တယ်လဲဆိုရင်လာပေါင်း1000ထက်ပိုပြီးတော့ထွန်းမြတ်တယ်ခైရူမင်အယ်ဖီရှာလာဘောင်းတထောင်တက်ပို့ပြီးတော့တာမြတ်တဲ့လာဘောင်းတထောင်ကိုနှစ်နဲ့တွက်လိုက်ဆိုမဆိုရင်83နှစ်အဲ့ဒီညာလေးတညမှာလူတယောက်ကအမလ်အီဘာဒတ်လုပ်လိုက်လာဘောင်းတထောင်ကျော်အီဘာဒတ်လုပ်တဲ့ဆဝါကိုရမယ်နှစ်ပေါင်း83နှစ်ကျော်အီဘာဒတ်လုပ်တဲ့ဆဝါကိုရမယ်ဆိုပြီးအလ္လာဟ်ကကဒရညကိုချပေးလိုက်တယ်အဲ့တော့ကဒရညရမဒန်လရဲ့နောက်ဆုံးဆယ်ရက်မှာရှိတဲ့ကဒရညကိုရှာဖို့အတွက်တမန်တော်မြတ်ကြီးဆလ္လာလာဟူအလိဝဆလမ်ဟာရမဒန်လတလားလုံးနဲ့အီတကပ်ထိုင်ခဲ့တာရှိတဲ့အနောက်ရက်20အီတကပ်ထိုင်ခဲ့တာလည်းရှိတဲ့နောက်ဆုံး10ရက်မှာအီတကပ်ထိုင်ပြီးတော့ကဒရညကိုရှာခဲ့တယ်အဲ့တော့အီတကပ်ထိုင်နေတဲ့ပုဂ္ဂိုလ်များကအီတကပ်ထိုင်ကြပါအမျိုးသမီးတွေကလည်းမိမိတို့ရဲ့အိမ်မှာအီတကပ်ထိုင်လို့ရတယ်အမျိုးသားတွေကပလီမအီတကပ်ထိုင်ပြီးအမျိုးသမီးတွေကကိုယ့်အိမ်မှာအီတကပ်ထိုင်ပြီးတော့ကဒရညကိုရှာကြစို့وآخر دعوانا أن الحمد لله رب العالمين والسلام عليكم ورحمة الله وبركاته